ကျမတို့ရှင်ကုန်မီဒီယာကနေနောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ပဟန်းမြို့နယ်တွင်ရွှေကောက်ပွဲမဲဆန္ဒရှင်စီးရင်ပြည်သူ့မှန်ကန်ရေးဘဏ်ခင်းစီမံချက်ဆောင်ရွက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လွတ်လပ်ပြီးတရားမျှတာသောပါတီစုံဒီမိုကရေစီထွေထွေရွေးကောက်ပွဲပြန်လည်ကျင်းပနိုင်ရန်အတွက်အခြေခံလူ့ရေးစီးရင်ပြည်သူ့အင်အားဝင်ကြီးဌာနရန်ကုန်နောက်ပိုင်းခရိုင်ပဟန်းမြို
ပဟန်းမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနဦးစီးမှုရုံးမှဝန်ထမ်းများကအသက်၈၀နှစ်ပြည့်နိုင်ငံသားစီစဉ်ကြပြရှောက်ထားသူများကိုတတ်မှတ်ချက်များနဲ့အညီဆောင်ရွက်ပေးကြကြောင်းသိရပါတယ်။ပဟန်းမြို့နယ်၂၂ရပ်ကွက်တွင်ရွှေကောက်ပွဲမယ်ဆန္ဒရှင်စီးရင်ပြည်သူ့မှန်ကန်မှုလုပ်ငန်းများအမှန်ပြီးမှအောင်မြင်ရေးအတွ